ซบ่าวเปียโอเคโอเค600ปีเราก็ไม่ซื้อหรอกโหล่ะ600ปีเราไม่ซื้อเนี่ยหนูเปียเนาะเออก็มาเจอกันใน600เราปีไล่อยู่ปีไล่อยู่คู่เลยเลยตอเปียแล้วตัวเล600ปีปีแล้วมาเราซื้อหมดคอมันจีเนาะยีเจ้ากูยีอ่ะมั่นกันยีกูเนาะအသားနဲ့သူ့ရဲ့ဒီအရေးတွေးရတော့ချေပဲအရေးလဲလာတယ်အရေးလဲလာတယ်ကျွန်တော်တို့ကအသားလဲမြင်တယ်ကိုနော်โอเคโอเคโอเคစီးမယ်ဗျစီးမယ်နော်โอเคဒါလေးကကျွန်တော်အကန့်လေးဖြစ်ပါတယ်ဒီမှာအခုကပထမဆုံးရတာဒီမှာမရှိတဲ့ဆယ်နဲ့ဆယ်ရာခိုင်နှုန်းရှိတဲ့ပွဲသားရတာမှာကျွန်တော်ချီရောက်လာပြီဟာလာအလုံးမင်္ဂလာပါဟုတ်ပြီနော်ပွဲသားညီကိုတွေအတွက်လဲကျွန်တော်တို့ကဒီဟောလူကိုနဲ့အဲကြီးနဲ့ကျွန်တော်လက်ဆောင်ပေးဖို့စီစဉ်ထားရယ်နော်လာပြတယ်လာရောင်းပေးတယ်လာရောင်းပေးတယ်လာပြပေးတယ်အဲပွဲသားညီကိုတွေအတွက်ပါနော်โอเคโอเคดาเลียจนเราเนี่ยดีวายเนี่ยมาป่ะเนาะจนเราณคันด้วยนี่ป่ะอยู่แค่เลยป่ะเออจนเราก็อป่วนฮอช้อกงเว้ยมาだแม้ดิก็เนเน่ลิหัวผิดเลยเว้ยดิเนี่ยมีน่ะเลยยาจินน่ะโอเคเนาะเว้ยเนาะเนเน่มีน่ะเลยโอเคโอเคเว้ยเนาะดาเลียจิไปจิมั้ยจิมั้ยเว้ยจิดาเลียจิอกงจิไปมั้ยเว้ยอ่ะเนาะจนเราจ้องจิจินโหล9แล้วจ้องเนี่ยมาตุ่ยอ่ะจ้ะတော့เลยจ้องเนี่ยตุ่ยไปเลยเว้ยจ้องกูတော့ตุ่ยอ่ะไม่วนอ่ะป่ะเว้ยเนาะအနည်းလေကျွန်တော်ဝိုင်းထဲမှာတနေကုန်ရှိပါတယ်ကိုအခန်းလေးတွေမပြီးသေးလို့လေပြန်ရောက်တာတော့ခီးရရောက်တာတော့တမန်မင်းရဲ့ညနေပိုင်းပြန်ရောက်တာပေါ့နော်ခီးပြန်ရောက်တယ်ဒါပေမဲ့ဟိုမနေ့ကတော့တနေကုန်တော့ဒီကျွန်တော်ဒီရုံးခန်းလေးဒီနေ့ live လွှင့်နိုင်အောင်လို့ကျွန်တော်အစာဆုံးလေးတက်နေတာပေါ့နော်ဒီပွဲသားရဲ့ညီကိုတွေလည်းရေးရအောင်ရှေ့အဖီလေးကျွန်တော်တို့အဖီဘက်ပတ်ပတ်လေးမှာအဖီထိုးတယ်ပြီးရင်ပန်ကာပေါ့ပန်ကာတွေအစားအားလုံးစီစဉ်ပေးထားတာပေါ့နော်မိုးတွေရွာရဲ့နေပူရင်နေမထိုးမိုးမစင်အောင်ပေါ့ဟိုလာပြတဲ့ပွဲသားတွေတော့ကိုနေနော်ตาเนี่ยเวคาเล่กูบะละ70ပြောတယ်70ပြောတယ်နင်းနင်းပြောကုန်သူကခွာပဲကိုအသားပဲရမှာကာလာပဲအခုကဘဲမှမပြသေးဘူးเนาะကိုလိုလဲအပေါက်ပြီးကျွန်တော် 8000 ဟုတ်ကဲ့ဟုတ်ကဲ့ကိုနင်းနင်းပြောနင်းနင်းဘယ်လောက်ဈေးမလဲ70ပြောတယ်30လောက်မေးကြ30လောက်မေးပါ20ယောက်ကြိုက်တယ်ကို20ယောက်ကြိုက်တယ်20ယောက်မနည်းဘူးเนาะကိုငါပြောမယ်ပြန်နေရန်ဒီပဲတင်မဆိုလို့20ယောက်ကြိုက်တယ်နင်းနေတော့ပြေးကြည့်လိုက်30 30ဟုတ်လား30ซีมานะโอเคซีมาซีมาปวย2000ไถ่ไปละมั้ยเนาะดาเลีย500 500เย10ปวย2000เยดีอโกบาอโกตะอูได้ซีดว่าเยเนาะดาเลียดินี่ปฐมาอู้ซงบ่จนอคันมาดามิงลาจอกกะลีบาเนาะจิปูรอจิปูรอจน10ใบตัดไปจินเลยกู10ใบเลยจนหมอกูดิกูตัดไปแม10ใบเนาะจนมีเนี่ยที่อันนี้ก็คว้าไปมาป่ะเนาะโหจนเราเนี่ยเปลี่ยนลงมาเว้ยอ่ะเนาะ6ตะลงอ่ะจน900ยิ้มพี่มาโห10ติ้ง5ติ้งแล้วเนี่ยโรงงานลงไม่เอาเลยอันนี้ก็อุ้มมาပြောล่ะบ่าจนมุล่ะอะดิโหลบ่าจน900ยิ้มจนบลาวแจ่มาเลยจนบลาวเปลี่ยนซ้ําเปลี่ยนย้อมซ้ําลงยามาเลยเอ้อะบ่มาไม่ตีตาบ่โอเคโอเคทําไมเว้ย6ตะมาอํานกันก็ดิโซว่าโหตู้ตั๋วก็โกตั๋วก็แช่นพี่แล้วลงไปย่าล่ะเว้ยเนาะโหกูแม่นเนี่ยแล้วแม่นเนาะลงไปย่าชื่อบ่เนาะไลท์แท้อ่ะไม่สวยเลยตะบอดบ่าเลยน้าเลยอ่ะจนเราอ่ะชิ้นเปียจิဖြစ်ပါตะแก6ตะมาสิกาชาวธรรมะอสิทธิ์สู่ดาชาวธรรมะติสสารชื่อได้บาเรกวยเนาะโหบามาไม่ติไม่ตัดแต่ลูกโหจีนไม่แท้อยากอูเปียกูเลยบอกมาเลยโหเลิกซ้าไก่ซ้าลูกไม่ได้เจ้ากูเลยไม่ยอมออกบ่เนาะโหแต่ไม่ชายไม่อยากเล่นครับเจ้าก็ล่ะเนเน่ยันนี้สกาပြောดากูไอ้เจ้าก็ยันเนเน่นี้ดิแท้ล่ะวายใหญ่ล้วยจนเราตะถองเล่นใจเนาะยันนี้สกาอ่าทองอ่ะเลยใจดิอะกูอ่ะก็ยันอ่ะเลยยันกองอ่ะลงๆเจ๊เจ๊ขึ้นเนี่ยอะตาแท้มาตั้วพี่ถีไข่နိုင်เนี่ยอะใจอยู่อ่ะကျွန်တော်50တက်ပေးလိုက်မယ်။ဟာကျွန်တော်ဘက်ဟိုကျွန်တော်ဘက်ကမဆိုးတော့ဘူးတော့ကို။အခုတကယ်လို့မစည်းရင်တော့ကျွန်တော်ကစိတ်မဆိုးရရတယ်။ဒါပေမဲ့ကျွန်တော်ဘက်ကလည်းအခုတက်ပေးတဲ့ပုံမှာအခုစီးစေချင်တာ။950 950ဟိုမပြောတော့နဲ့ကိုမပြောနဲ့ရအခုမပြောနဲ့အခုစီးမလားမစည်းလားပါပြော။ကျွန်တော်ကမပြောတော့။ Okay ကျေးဇူး။ဒါပြီ။နော်။950တက်ပေးလိုက်တယ်နော်ဘယ်နော်။950တက်ပေးလိုက်ပါတယ်။ကျွန်တော် 900 နေပြီးအခု950950နေမှာတကယ်လို့မကင်တော့မှမီးဆက်လို့ရှင်တော့ထပ်ကြီးလို့ရတာပေါ့ကွာမစီးရင်တော့ကျွန်တော်ကနောက်လာပြရင်တော့950တောင်ကျွန်တော်အာရောကကြိုက်ချင်မှကြိုက်ပါကြောက်ကတော့အတူလိုပဲနော်မေးပြီဟုတ်ပြီလားဟမ်ကျွန်တော် 950ဒါမှ900ကို900ကိုပွဲပြစ်ထည့်ပေးလိုက်ပဲဘုမပြောတာပါကျွန်တော်ကကွာလေအေးတိရတိရဘွားကွာကျွန်တော်အကြောက်ပေါ်တက်တော့ကွာပွဲဆက်တောင်းတော့ကျွန်တော်ဘယ်လိုလုပ်ကြမလို့ကွာမေးလို့မကောင်းဟာပွဲမပါမေးမကောင်းဘူးလားတော့လည်းကျွန်တော်ကမေးတော့ကွာ10လောက်ပါအနည်းအစနေကိုပြောပေးတယ်။မန်တက်လာတယ်မန်တက်ပါတယ်ကိုကိုအေးမင်းမင်္ဂလာပါနော်။တော့တော့ကိုတော့ကျွန်တော် 950လက်ရှိတော့ 950 မြင်းနဲ့သေးအောင်ချပေးထားတယ်။အခုစီးကျင်လဲပွဲလေးနဲ့မစီးဘူးဆိုတော့ကိုယ်ကျွန်တော်မိကမကောင်းပါဘူးနော်။
တခုတခုတောင်းပိုင်းကြိုက်တယ်တခုတခုတောင်းပိုင်းကြိုက်တယ်ခါကြီးတခုတခုတုံးတော့တုံးတော့ရှင်းတော့ဟာရှင်းတော့ထားတယ်နော်ဝါချောက်တောင်းဆိုတော့ဈေးကမကွာပါဘူးခါညာလေးတော့ပါရှင်းသိနေရလို့လေမရှင်းတော့ထားတာမရောင်းရင်အထက်ပဲနေသွားမှာနော်အထက်တက်မလားအခု6တောင်းပေးရမလားနောက်လူသွားပြ6တောင်းနဲ့နေနေသွားမှာဈေးကွက်ကအဲ့ဒီလိုဈေးကွက်မျိုးအဲ့ဒါကညီလို့ပါ6တောင်းဘယ်တော့မှဖြစ်ပါလဲငါညီဘယ်တော့ရှိမှာစီးမှာလဲအမေအကိုနေရာရောက်မေးရ9000ကျွဲ။ဟုတ်ကဲ့။ဘာလို့လဲဆိုတော့အဲ့ဒါ9000ဆိုင်ရမှာကို။တော်ပြီတော်ပြီငါကြီးနော်။ဘာလို့လဲဆိုတော့အဲ့ဒါ9000ဆိုင်ရမှာကို။ဒါလေးဘလောက်လဲကို။နေရာနီးနီး။နေရာ။နီးနီး။70ပန်းရမလား။70ပန်းရမလား။ဘလောက်ပေးထားလဲ။70တော့မမီဘူးနော်။50ကက်ကက်တော့ကြိုက်တယ်။ကြောက်လေးကဖြတ်ကြောက်လေးဗျာမော်စီစာ။မချစ်ပါဘူးခင်ဗျာ။အဆန်းပါအဆန်းတော့လောက်ပါ။ဆန်လေးဘာလဲ။ဆော်လေးဖြက်ဖြက်ချင်တယ်နော်လက်ရားမယ်ဒီကောင်လေးကဖြက်လိုက်ရအောင်။နာပုတ်ထားတယ်ဒီကလေးမပိုင်ရင်ပုံပြီးအာရုံတက်။ပုတ်ထားတာလေးရှိတယ်။လက်ကျွန်တော်ရေးလေးတစ်ချက်ဆုပ်ပြီးရအောင်။ဒီကဘူးပိတ်ထားတာတော့။ဒါနဲ့ဘယ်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 နဲ့ရအောင်။ဒါနဲ့နော်။အဲ့ဒါအခုလက်ခဲပလားအခုလက်ခဲမပေးရလို့မလားငါကနီနီလာဖြစ်မလားဟုတ်ကဲ့ငါကနီနီလောက်ကြိုက်တယ်ငါကချပြီမလားချပြီလားချပြီလား50လောက်စီးမလားအောင်းပါလေ50လောက်စီးမလား60ဖြီးထားတာလေခုမှလေ600ခန်း600ပါလေလောင်းကင်းလားလားလောင်းကင်းရလားနေရာကမင်းအကြီးလည်းမဟုတ်အကြီးဆိုတော့မင်း5000ခွန်လည်းလက်ခံတယ်9000ခွန်လည်းလက်ခံကစွန်း900တော့စိတ်တော်တူဘယ်လောက်ပြောလိုက်တကယ်ချင်းဟောတကယ်ချင်းနဲ့ရုပ်တည်နေစီးမဲ့စင်းနေနေရောစက်ပိုင်းပေးလို့ရမလားရပါရ50ရောဘာလို့မရအဖုံးတစ်ချက်လောက်လေကိုဝီလျံဆိုမင်္ဂလာပါတူဝါမင်္ဂလာပါအဖုံးတော်ချိုးဝိုင်းနော်ကျွန်တော်ဖြတ်တာတော့ဖြတ်တာမကြလေးနော်နော်ကွန်တူလေးမင်္ဂလာပါတိန့်ခုနေရတိန့်ခုနေရကိုဒုက္ခဝေကိုအီဗနင်းမှာမလေးစီကွာတော့ပစ္စည်းကောင်းဈေးကောင်းပါလားဆိုပါဒီကတော့ဝယ်လက်ရှိပေါ့ပါဝယ်လက်ချိန်နိုင်ပေါ့ပဲအဲဝိုင်းထဲမှာကြည့်တယ်လို့နေတော့နေတယ်လို့ပဲဖြစ်တာပေါ့ဗျာအတိအကျတော့ဒီလိုပါပဲကိုလုံးနေပုံမှန်လုံးနေတဲ့လူတွေကတော့ပုံမှန်တွားပါတယ်ကိုမှန်မလုံးတဲ့လူကတော့ဈေးကွက်မကောင်းအောင်ပါတယ်ဒီလိုပါပဲပုံမှန်လုံးနေဖို့လိုတယ်ပုံမှန်လုံးနေတဲ့ပုံမှန်ဈေးကွက်ဟိုဘယ်လိုမလဲဈေးကွက်ကိုလိုက်ပြီးတော့နားထောင်နိုင်ရမှာမနော်10ပိုင်းပဲကျဲနော်ငါကျောင်းဟုတ်လား15ပြောတာငါတယောက်6000နော်ငါတယောက်ဘယ်လောက်မှာတော့10000ဟမ်10000 မျိုးရမလိုက်လို့လေသူကပွင့်မရတာဘာလို့ဒီချစ်ပါလာပြန်ပေးလိုက်တော့လေရတော့ငါတယောက်ရအောင်မစိုးဘူးတော့ဆော့လို့ရတယ်ဒီချိုးလိုက်ပေါ့ဆုရပေမင်္ဂလာပါကိုထင်လေးမင်္ဂလာပါငါတယောက်မရမကြိုက်ဘူးတော့ဘယ်လောက်ပေးထားမလို့လို့ခဏတိတ်ပြေတာဟမ်ခဏတိတ်ပြေတာခဏတိတ်ပြေတာတော့နော်အဲဒါကိုမကြိုက်တော့ဘူးနော်ခုချိုးနေတာဒါလေးဘလားလဲဒီနေ့ပြောကောဒီနေ့ရော20လောက်လုပ်ပြီ10ယောက်ကြိုက်တယ်10လောက်လုပ်ပြီ10ယောက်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 3တိတ်ဘလားပါလဲဟုတ်လား10လောက်လုပ်ပြီ10မပြီးဘူးတက်ပြီးလို့ရတယ်ရတော့ခုချိုးလေးနဲ့ကိုချိုးလေးပါတဆယ်အောင်မရဟုတ်လားဘုရားကောင်းမြတ်ချက်တဲ့မိနာချက်ကြီးကလာဆက်ကညီလည်းမညီဘူးကွာဟိုဟာတွေပဲ
တဆယ်အောင်တဆယ်အောင်ငါးတိတ်ငါးတိတ်တရားဟောခိုင်းတာအဲ့တော့ကျွန်တော်စီးစီးပဲအားကြီးရိုင်းမှာတော့ကျွန်တော်ကတနေ့မှကျွန်တော်ညင်းညင်းနေတယ်တရားဟောခိုင်းတာလေအခုကမြေဘလောက်စီးမှာတော့20စီးမှာ20မင်းဒီမိသားစုမမေ့ပါဘူးကိုကြီးကိုရဲကြီးမမေ့ပါဘူးခမညာကိုကြီးအရင်ချက်ကမဝင်ရဘူးဗျာကိုကြီးရေလုံးဝအပွင့်ပိုင်တော့အဝါကြီးဖြောင်းလာပြီပါရင်ဒါနဲ့ဈေးကြီးတာတွေကမနာတာဗျကိုကြီးမတွေ့ရတာဝယ်လည်းမဝယ်ရအောင်တွေ့လည်းမတွေ့ရအောင်လို့ဖြစ်နေတာကိုကြီးဆာမင်းရေမင်္ဂလာပါဤရန်ဤရန်မင်္ဂလာပါစင်ရရမမီဘူးတကယ်ကျွန်တော်10ယောက်ကြိုက်တယ်10ယောက်ဘာလေးဘလောက်လဲကို80နီနီဘလောက်လဲကိုနီနီဘလောက်စီးမလဲကိုလေ50နီနီ20နီနီလောက်ကြိုက်တယ်ဖန်လေးတော့ကိုခန်းဒီခန်းဒီခန်းခန်းဒီ20ယောက်ကြိုက်တယ်ကျွန်တော်ပြေးကြရမလားဟုတ်ပြီခြေဘူးလေးပြေးအောင်ပန်းလေးပါကောအရေးအထိမရောက်ဘူးပေါ့နော်ပန်းပါပဲအသားမြင့်ရင်တော့ပွင့်ရပါတယ်ပန်းဆန်တော့နော10ဘလောက်မှလည်းကိုကြီးလောပါရှိပါဘူးပန်းဆန်ပန်းမဲတော့ကိုပန်းမဲအရင်ကြီးမနေဘူးကိုကြီးပန်းမဲပန်းမဟုတ်တာပန်းမဟုတ်တာကိုဘလောက်မှလည်းကိုလောပါ15ရာစီးပြတယ်ကိုပါရရလောပါရလာမရဘူးလေမရပန်းမဲကိုကြီးကျွန်တော်မိဘလေးနဲ့ထုတ်ပြပြီလောပဲနော်ကွန်မော်နီပါကိုကြီးကွန်မော်နီပါပန်းဆန်ပဲနော်ဝမ်းကင်မင်္ဂလာပါကိုရနော်ကြောက်လေးကပန်းပဲ30ကောဒီလိုလိုစီးတယ်ဆိုတော့20မိနစ်လို့လေကိုပန်းလေးပဲကိုရပန်းဆန်တယ်နော်ပန်းဆန်တယ်နော်ကိုဆိုင်မင်္ဂလာပါကိုဆိုင်ဘုံပေါ့လားအဖုံးလာပါလေကိုကြီးပါလို့မလို့ရောက်ထည့်ပေးမယ်ခေါင်းလေးကဘယ်လောက်လဲ200 200 90 600 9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 00ไปเลยละมาละเดี๋ยวเอาไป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 เอาကိုဆိုဝင်းကျောက်က20ခုနှစ်ကိုဆိုဝင်းကျောက်က20ခုနှစ်ပေးလိုက်တယ်မစီဝအောင်တော့ကိုဆိုဝင်းကိုပြည့်ပြည့်အောင်20ရလာဖြေသွားပါပြီမရပါဘူးငါးယောက်ချအောင်ပါငယ်ရဟမ်ငါးယောက်မဝေးဘူးလေဟမ်ဒီနေ့လက်ကြီးပြစ်လာပါလားတဲ့အာကိုဟိတ်သေးတဲ့တလုံးမမရသေးဘူးတော့ငါကိုကြီးပက်တဲ့လက်ကြီးပြရပါတော့စီးရတာပဲရှိတာတလုံးမမရသေးဘူးတော့ငါကိုကြီးအလုံးလုံးတာတော့ချွေးတွေပြန်နေတာပဲစီးနေရတာပဲဘလုံးမမရသေးဘူးနော်ဈေးမပေါက်သေးဘူးနော်ဈေးတယ်လေဈေးမပေါက်သေးပါဘူး50နီနီလောက်ရအောင်50နီနီဟုတ်ပြီဟုတ်ပြီကျေးဇူးပဲဒါလေးကဘယ်လိုလဲဗျဘလောက်လဲကိုခုံကလာတယ်ဗျာနော်ကြားရင်ခုံမယ်နော်300ပြောရင်နီနီပြောကို100ပဲကောင်းကောင်းရမလား50အောင်နော်ဟုတ်ကဲ့ပါကိုတို့လူချင်တာလေးရှိရင်တော့ကျွန်တော်တို့တိုက်ရိုက်ဝင်ပေးနေပါလေကွနော်။လက်ထဲမှာရှိရတော့ရောင်းပေးလို့ရရတယ်နော်။မရှိရတော့ကျွန်တော်တို့က
ဟိုဈေးတန်းလေးပေးဦးမှဒီကြည့်ပြီးမှကိုလို့ဝယ်ပေးလို့ရပါနော်ဒီထဲမှာဟုတ်တယ်နော်လူလေးနဲ့တွေ့မယ်နော်ခုနယူမယ်တို့ကျွန်တော်ချခိုင်းတဲ့ကိုဒီပစ္စည်း၄၅လေးနဲ့ချခိုင်းတာတို့ချစ်စက်တန်းဆက်ခိုင်းတာတို့ကျွန်တော်မဟုတ်ဘဲနဲ့တခြားလူကနေမှချက်ပေါက်မှာဆက်တွေ့ရင်အခုလိုလူတွေနဲ့မိမယ်တော့ကျွန်တော်ကချက်ပေါက်မှာပစ္စည်းမရောဘူးတော့ခွေတော့လိုက်ထဲမှာပဲတင်ရောင်းပါလေအခုလိုချာခိုင်းတာတွေကလိုက်ထဲမှာပဲချာပေးပါတော့အပြင်မှာချာပြီးမှချက်ပေါက်မှာလာမရောဘူးတော့တခါလေးမှတ်ထားပေးပါကွမှတ်ထားပေးပါဟိုဟုတ်ကဲ့ညလင်းထက်ညလင်းထက်ကကိုတင်ငါကိုယူမာတာလားယူမာလားကိုနော်ကျွန်တော်ပိတ်မစင်တာမှာဖုန်းနံပါတ်လာပေးပေးပါနော်ကိုလေလင်းထက်လားလားကိုညလင်းထက်လားไจ่တော့เออมาเจ๊ๆมาตัวละยาวไม่ยาวโหล่ะยาวไม่ยาวโหมาเลยเป้เซ่ชื่อดาโกเลยไม่ชื่อเลยเนาะยาวออกเว้ยกูชอบกันเนาะเลยมิงลาบาเปียมิงลาบามิงลาบาเนาะนี่ว่าเลยเนี่ยโทรดาบาเนาะเยี่ยวจอกสรเนาะเซ่ไปเนาะกองๆไจ่เลยกูคว่กันมาล่ะโอเคพี่ได้ซื้อเนี่ยพี่ไปได้กูเนี่ยแล้วโดนมันใจกูอืมใส่ไปใจดาใส่ป่ะเจ้าก็ดีตะปอกเว้ยเลยกูเจนในบักก็อตาไม่เหลวดีตะปอกเลยเว้ยโอเคมิงลาบากูเนาะยีจอกคลิปมาจนซื้อเสร็จเลยเนาะကျောင်းလေးကြိုက်တာလေးတော့ဝယ်မယ်ဗျာဝယ်ပြီးရင်တော့ကျွန်တော်မိတ်ဆွေတွေပြန်မျှပေးမယ်နော်ဒီလက်ရှိအချိန်ကတော့လက်ရှိကာလဈေးတန်းလေးနဲ့ဝယ်နိုင်ဖို့တော့ရည်ကြီးတာပေါ့နော်ဟိုရအောင်ဝယ်ဖို့တော့လိုအပ်တယ်ဗျာဒီအချိန်မှာကြောက်ဝယ်လို့ကောင်းပါရဲ့နော်ကျောင်းမဲ့ကွေတော့ခဏလေးရက်ဆိုင်ထားသေးတယ်နော်ဈေးဘက်မကောင်းတဲ့အတွက်ကြောင့်ရောင်းရင်တော့ဈေးကပေါက်ကြီးနဲ့ပဲရောင်းရမှာနော်ဈေးပိုင်းဖွင့်ပေးရမလားကိုရအောင်မလွယ်ဘူးလားဟုတ်ကဲ့ကျေးဇူးပါရှိကိုကျေးဇူးပါနော်ဟုတ်ကဲ့ဟုတ်ကဲ့ပါကော